มาฮู้ฟี่บ่ะโอ้ตรีดาเมกก็တော့เอนาโอมิเทมเพลผิดตัวတယ်เอจังเกียก็ไอซ์ตั้วท่าတယ်เบมอนเอสพีเอ็นเลยไม่ตั้วท่าเลยบ่ะเนาะเอแชงเกียแชงเกียก็ตะเล็งแชงเกียก็เอแชงเกียก็โกเล็งแชงเกียโกเล็งตั้วได้จนเทนไล่ตาဒီဘက်ကဒီကျွန်တော်တို့စေးပါโกเล็งပေးပြီးတော့ဗောเนาะအဲ့လိုမျိုးလဲตั้วလို့ရပဲလीတက်มาဆယ်လီနာနဲ့แชงเกียเนี่ยမြင်มาနေပြီးတော့အဲ့လိုမျိုးတော့မตั้วတော့ဗျအဲ့တော့ဒီတစ်ခေါက်တော့ဒါเมบีเนี่ยนาโอมิเนี่ยတွဲထားပြီးတယ်မြင်มาတန့်3กาမြေမှာတန်3កောင်တည်တာเนาะမြေမှာတန်3កောင်တည်တာဒီဘက်ကစေးပါရှိမယ် maybe ရဲ့ဆယ်လီနာရှိမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာနာအိုမီရဲ့ဒါ new hero play တဲ့ကျွန်တော် agent play ရှိပါ ruby gd cushion နေကြားမှာဒီဘက်ကကျွန်တော်တို့ sign နဲ့ pakuto နောက်ဆုံး first blood လေးကိုတော့ maybe တော့ရလိုက်ပြီဗျเนาะအဲဒီနောက်ကနေပြီးတော့ heal ပေးနေတဲ့ healer အနေနဲ့လည်း aster dragon သူရဲ့ play တွေကလည်းမနေ့ကကြည်ကနေကစတိတာတွေပေါ့နော်တော်တော်လေးကျန်းနေဆိုတော့မေးရဲ့ Kakura နောက်မှာ Easter Dragon light တာပေးနေတယ်ပြီးတော့ Sign နဲ့ရဲ့ Pakuito ပြီးတော့ Ruby DD ရဲ့ Gushin Dan Adan Leela โอ้ Adan Leela ဟုတ်ပြီဗျာเนาะ Adan Leela ကြည့်ရမယ် Ruby DD ကတော့ဒါသူ Extreme Lane မှာအဲသူဒါ Bemon နဲ့ရှင်ထင်းကြီးဟာဖြစ်တဲ့အတွက်ကြောင့်မလို့သူ ACC တော့ ACC ပါပဲเออตัวเอทีอาร์ยัดดอกให้มั้ยสนปูပြီးတော့လှုပ်လို့ရွာလို့ปูကောင်းတယ်ပေါ့เนาะအဲ့မေဘီကတော့သူချောင်းနေတယ်သူ max man လီလာအာလီကနေကဆာသူလိုချင်နေရယ်ဗျเนาะဟာအာလီဘိုင်းတက်လို့ရတယ်လေသူပဲရှိရယ်ဗျเนาะမေကဒီဘက်ကမေဘီဘလို့တယ်တီဂန်နီဆက်ဆက်တော့ဖြစ်တော့ဖြစ်နေသူတဝက်လုံးဝစီးကတ်ကြီးပါကြာသွားအဲ့ဒါမစီးပဲချက်ချင်းပြန်ရောက်လိုက်နေတကောင်းလုံးတော့ပိုင်းမှုတော့ကျူးစားနေရုံပဲဒါပေမဲ့မတီးတော့မတီးတော့ဟိုကမှာကာကူရာဒါပေမဲ့တီးတော့တီးသွားခဲ့ပြီဗျနောက်ဆုံးစီးပါပိုင်းချက်တွေကြာနောက်တစ်ချက်မှာအီစတက်ကိုကထိရလိုက်ပြန်ပြီစီးပါတော့ကောက်ပြီဗျနှစ်ကောင်လုံးမှာကောက်သွားတယ်ဒါလည်းတကယ်ပလေယာကြီး၃ယောက်ကိုမျက်မှောက်ထားတော့ရလေလဲမလွယ်လောက်တကယ်အဲ့ပလေယာကြီး၃ယောက်ဒါတင်းနေတာတကယ်ရှိနေမယ်ဆိုရင်လေတကယ်မလွယ်လောက်တကယ်ချမယ်ဆိုရင်ပေါ့နော်ကနော်နာအိုမီရဲ့ဒီ Ash Shatter သူ Play Card နဲ့အဲ့လိုမျိုးဝင်ပေးတာလေးတယ်ကောင်းသွားခဲ့တယ်အဲ့တော့ကြောင့်မို့ Saber နေနဲ့ Hiyuki ရသွားအိုးဒီကမှလည်းထိရလိုက်ပြန်ပြီချင်းပြေမနေဘူးဗျကျွန်တော်တို့နော်အမ်ဒီဘက်မှာ Saber နေနဲ့ Hiyuki 3ကောင်လောက်ပါသူပြန်ပိုင်သွားတယ်အောက်မှာဒီဘက်က Gushin Bemon ဘာလို့မှလဲ Gushin နေကတော့ Bemon သူအများကြီးရော့ Shot ပြီးသွားပြီဗျနောက်ဆုံးအဆုံးတက်တူတယ်ပဲကြံတော့လေဒီ HA ကိုခွင်ကောင်းယူအပေါ်မှာတော့ Ice တင်တော့ Arden ကိုတော့ပြန်ပိုင်းသွားပြန်ပြီအပေါ်မှာ၄កောင်လောက်ထိပါရနေ Ice Ice နေနေတောက်လျှောက်ကိုသူ HOK တွေកောက်နေတာပေါ့ပြီးတော့ Main Chan နေနေလည်းသူကနေသူဒီပွဲမှာချမ်းငယ်ကင်နာရဲ့အတွက်ကြောင့်သူရဲ့ Shower Shot ကိုလေးတွေက Creation မှာလာအဲတစ်ဖက်က Enemy လာလို့မလို့ပြန်ပြေးနေပြန်ပြစ်မှာလာပုံအဆင်ပြေရဲပေါ့နော်ဒီဘက်မှာ Tartelli တကူတော့ပြန်တော့ပြီးတော့ပေးလိုက်ရပါသေးတယ်ပြင် Ice တို့ဘက်ကပေါ့နော်သူစပယ်တွေပါတယ်မရှိတော့အနေထားတစ်ခုပါအဲ့ Aster တို့ဘာလို့ Kakura တို့ရှိတော့ကြာလဲထင်းတော့တော့လွယ်တော့မလွယ်ဘူးဗျဟိုဘက်ကလေ Hero K တော့တင်းမီဟိုဘက်ကလေပြန်တော့ကောက်တော့ကောက်ထားတယ်သူတို့ရဲ့ပထမဆုံး match 1တုန်းကလေသူတို့က winner ဖြစ်ထားတာဆိုတော့ကြာ short တော့ထားလို့တော့မရပါဘူးတင်းမီတို့ဘက်ကလေအဲ့ maybe ရဲ့ Selena နဲ့ဒီဘက်က May ရဲ့ကျွန်တော်တို့ Kakura ဘသူပို့တာမလဲပေါ့နော် mid play မှာဒရဂွန်ကတော့အပေါ်မှာရောက်နေတယ်သူဒါဂျန်ကယ်ဓာတ်လေးတစ်ချက်ကြည့်နေတာပေါ့နော်မက်စမန်လေးကိုပဲပို့ပြီးသူတို့ကာပါပေးတယ်ဗျဘာလို့ဆိုတော့ဘက်ကလည်း Ruby DD lane ပြင်းနေတော့ကြာ Ruby DD ကပြီးတော့ Gushin ဗျာ Gushin ဆိုရဲအတွက်ကြောင့်မလို့သူ့တက်ဖို့မလွယ်ဘူးဆိုတော့သူတို့တည်တယ်အဲ့တော့မက်စမန်လေးကိုပဲဒီဘက်ကတင်းမီတို့ဘက်ကပို့ပြီးတော့ကာပါပေးနေတာလေးကိုပို့တွေ့ရတယ်ပြီးတော့ဒီကသူတို့ချမ်းကယ်အရန်ထောင်လာတာမျိုးကိုလည်းသူတို့တွေဒါမလိုလားဘူးပေါ့နော်အဲ့တော့ဟုတ်ပြီအပေါ်မှာကိုလိုနီယာရှိတော့တည်တယ်အောက်မှာတော့ဂူရှင်နေတော့ဘဲမွန်ထိရလိုက်ပြန်ပြီဗျာနော်အော်ဂူရှိအာဒန်ခုံရခဲ့တယ်ဒီဘက်မှာတော့ကျွန်တော်ဖလစ်ကနောက်ဆုံးအော်ဝတ်နဲ့အတူပဲပကွီတို့ထိရပြီးအက်စတက်ချက်ချက်ပြန်ဟီးပြီးဆိုမတောက်တော့ဗျာဒီဘပိုင်းချက်ဒီကြားမှာဟီယိုကီထိရလိုက်တာပါအော်၄မိနစ်မှာဟီယိုကီက၅កောင်၅កောင်အော်မှာရူဘီဒီဒီဟီယိုကီတကောင်ပြန်កောက်တယ်ပြောရင်းဆိုရင်လေးလားပြန်ပြီးပစ်ထားပြီးအိုက်စ်ကိုမတီးဒီတကောင်တော့တီးသွားခဲ့ပြီဗျာအက်စတက်ရဲ့ slow ကြီးကြားမှာပေါ့နော်ရှော့သွားရည်ကကူရာခုနကရင်းရဲ့ over 10အနေနဲ့ပြန်ထိန်းထားပေးလိုက်တာလေသူတော်တော်လေးကိုင်းသွားတာဆိုတော့ကြည်အဲ့ဟုတ်ပြီဒီမှာ maybe selina eu တချောင်းနဲ့ချောင်းနေပြီကွတိလေးတာကွတိလေးပါပဲအဲ့တော့နောက်မှာကကူရာโอ้ရောက်ရေးကကူရာဒီလေကျွန်တော်တွေရဲမလဲဦးနော်အဲ့တော့ maybe အဲဘက်က ruby dd ရဲ့ကျွန်တော် deck ကလေးကိုအကောင်းဆုံးပျံတော့ရှောင်းပြထားလို့မဲ့ဗျနော်
ไอ้เนี่ยมาจนเทนน่ะตีพี่รู้เทนน่ะบ่รู้ซอดาตีနိုင်နေဗျာ14 night trap ပြော air ရောအဲ့လိုမျိုးမိနေတဲ့နေသားတစ်ခုမှာကာကူရာသူ့ရဲ့ spare blink နေဘို့ပေါ့နော်အကောင်းဆုံးပြန်ပြီးတော့အတုံးချသွားတယ်တော်တော်ကောင်းပါတယ်အဲ့မော်ကီဂရက်မော်ကီဂရက်ကိုပါပခွီးလိုနင်းနဲ့ဖမ်းပြတ်ပြန်ပြီးတော့တော့လက်စစ်စားရပြီးတာလေတကယ်ကိုကောင်းနေတယ် ruby တူရောကိုင်းသွားတယ်တစ်ဖက်မှာတော့ ice ဘိုင်းမှုတော့စင်းနေပြနေရယ်ဆိုရယ်ဘိုင်းခွင်းတော့မရှိခဲ့ဘူးအဲ့မှာပြန်ပြီးဟီးတာပြီးတာတေးရလေးဒီဘက်တင်းတင်းမိဘလို့ကပိုင်ဆိုင်ထားရယ်ဆိုရင်တော့ ice ဝင်းတော့ဘိုင်းလိုက် attack ကတော့ပြန်ရှော့တာဘဲမှုလီးတဲ့ကောင်းတော့ပြန်ပြီးတော့ပေးတာပြန်ချန်ကရှာဝါးကြီးကြားထဲမှာတော့ပြန်တော့ hugh ကြီးတော့ရရှိခဲ့ပါသေးတယ်ဒါပေမဲ့ through back နေနေတော့နှက်ကောင်းပြန်ကျသွားတယ်နောက်ဆုံးကျမကိတ်ဆက်ပြီးတော့အာဒန်လိုက်ပြီးပြစ်ပြီးဗျာဒီကောက်တော့သူ့အချိန်ရောက်သွားပြီပေါ့နော်တစ်ဖက်မှာဘယ်သူမှလည်းမရှိတော့ဘူးဆိုတော့ maybe တွေ့ကိုင်းသွားပြီဒါပေမဲ့ cyclone eye လေးနဲ့ပဲပြန်တော့ထွက်တော့ထွက်နိုင်ခဲ့သေးရဲ့ဗျာနောက်မီတော့ပြန်ပြီးတော့ဘတ်တင်မှာပေးဆက်လိုက်ရတယ်ဒီကအာဒန်ရဲ့ဒီနောက်ဆုံးလေးတာပြစ်ချက်တွေ ultimate ပြစ်ချက်တွေဂျားထဲမှာပေါ့နော်နည်းနည်းလေးထိအနေထားတစ်ခုမှလည်းလေကင်းကြိုင်လို့မလွယ်ဘူးဗျာပကွီတိုလေကင်းလေးတာလေကင်းဂူရှင်လေကင်းအဲ့တက်လေကင်းတကယ်မလူလာဘူးစေပါလေကင်းကတော့သူကနေသူကျန်းတာတော့မှန်နေဆိုပြီးပြောရင်းဆိုရင်းနဲ့အောက်မှာတော့ပိုင်းလိုက်ပြန်ပြီဗျစေပါတော့ UK 9កောင်ရရှိတာရဲ့ UK 6កောင်သူတို့အတင်း6កောင်မှာသူက9កောင်ပိုင်းနိုင်ရယ်ဗျနော်အဲ့တော့ဘဲတကယ်မလူလာဘူးဒီအာရန်တော့တော်တော်လေးပဲပြန်တော့ထွက်တော့ထွက်နိုင်ခဲ့သေးရဲ့ဗျ။နောက်မီတော့ပြန်ပြီးတော့ဘတ်တင်မှာပေးဆက်လိုက်ရတယ်။ဒီကအာရန်ရဲ့ဒီနောက်ဆုံးလေးတာပစ်ချက်တွေ ultimate ပစ်ချက်တွေဂျားထဲမှာပေါ့နော်။နည်းနည်းလေးထိသွားရဲ့ဗျ။ Blue team turret has been destroyed. ဒီကတော့ damage ပေးမဲ့ဂျန်ကေရဲ့နှစ်ကောင်။ဂျန်ကေရောပြီးတော့ဘဲမွန်တည်သွားတာနည်းနည်းဆိုးသွားခဲ့ရဲ့ဗျ။သူဘတ်တယ်မှာပေါ့နော်အဲ့ဘတ်တယ်ပြီးသွားတဲ့အခါမှာနာအိုမီပဲထပ်ပြီးအစ်စ်ပေးလိုက်ရအစာပိုင်းတော့တာမလူလူနဲ့ပြန်တော့ပြီးတော့ပေးနေရပြီအဲ့လေးလာအိုင်ဒန်တောက်လာတဲ့အနေထားတစ်ခုမှလည်းလေကင်းကြိုင်လည်းမလွယ်ဘူးဗျပကွီတိုလေကင်းလေးလာလေကင်းဂူရှင်လေကင်းအက်စတက်လေကင်းတကယ်မလူလောက်ဘူးစေပါလေကင်းကတော့သူကနေသူကျန်းလာတော့မှန်နေဆိုပြီးပြောရင်းဆိုရင်းနဲ့အောက်မှာတော့ပိုင်းလိုက်ပြန်ပြီဗျစေပါတော့ UK 9កောင်ရရှိတာရဲ့ UK 6កောင်သူတို့အင်း6កောင်မှာသူက9កောင်ပိုင်နိုင်ရယ်ဗျနော်အဲ့ဘဲမစီပါစနီနာပေါင်းပြီးတော့အောက်ရဲ့ first tower ကိုယူနေပြီဟိုဘက်ကလည်းထုံနီးတကောက်မဲ့ S deck ဒီဘက်မှာ leader ထပ်ပေါင်းပြီးတော့နောက်တဲ့ second tower ကထက်နေနေပြန်နော်ရမှာလားမသိဒဲဒဲယူဟဲနီဘယ်သူမှနားမစုပ်ပြန်နော်ဒီအာရန်တော့တော်တော်လေးစီပြီးသွားတယ်သူကတော့ goal lane မှာ leader ဆိုတဲ့အတွက်ကြောင့်မို့လေကင်းရောက်ပို့ပြီးတော့ jam ပြီးနော်ပွဲကြီးခုနှစ်မိနစ် UK 6កောင်10កောင်10 ice store ကတော့ဒါသူတို့က UK လေးရနည်းပြောရင်းဆိုရင်ဝင်းတော့ပိုင်းလိုက်တကောင်းလုံးရခဲ့တယ်တကယ် main កောင်တကယ်ဘတ်တင်မှာ main ကြတဲ့កောင်ကြီးကိုရလိုက်ပြီဝါ ace ရ Hannah strike ရ save တော့ item နှစ်ခွက်ပြီးသွားပြီ Pacquito pump jet ဒီမှာ odd wet ဒီဘက်မှာ Naomi ထိန်းထားပြီးတော့3កောင်လောက်ပါထက်ပြီးတော့ထိန်းထားပြီးတဲ့ jam မှာ move ပြောင်းပြီးတော့ထက်ပြီးတော့ပြက်ပြီးပြာဒီတစ်ခါတော့ဒါပေမဲ့သူပြန်ပြီးတော့ပြီးတော့ပေးလိုက်ရပါပြီကိုကြီးရဲ့ damage တွေ leader နောက်ဆုံးတော့ပြန်ပြီးတော့လောက်ထားပြီးတယ်ဆိုပေမဲ့လည်းပဲ save စနီနာကြံနေတဲ့အနေအထားတစ်ခုမှာတော့ oh see ဒီမှာစနီနာ arrow ဒါပေမဲ့ကကူရာအကောင်းဆုံးတော့ပြန်ပြီးတော့ရှောင်းတော့ရှောင်းပြထားပါသေးတယ်ပကွီတို့က spare မရှိတော့ကနောက်ကိုပြန်ဆုတ်သွားတာလေးရနေနေမှားသွားရပေါ့နော်အဲ့ဘက်တင်တော့သူဆက်ဆိုင်နိုင်မယ်ဆိုရင်တော့ရတော့ရနိုင်တယ်ဒါပေမဲ့လည်းသာစီဘာသူပိုင်းတာရှိရဆိုကြတယ်။အော်ထပ်ပြီးတော့ pump jet လေးနဲ့ပဲထပ်ပြီးတော့ tartar ကိုနောက်ဆုံး lesson လေးတွေမှာပေါ့နော်။လုံးဝ chain စားသွားတာ။ခုနကလုံးကလည်း walkie grab ကိုအဲ့လိုမျိုးပဲ pump jet နဲ့ chain ပြီးတော့ sign နဲ့စားသွားတာပေါ့နော်။အခုလည်းထပ်စားသွားပြန်ပြီ။ tin ice store လေးနဲ့ကံမကောင်းချက်ပေါ့နော်။အပွဲချင်း10မိနစ် Hiroki 12កောင်း13កောင်း Giant Network ကတော့ Duke ပါ။အော်ကွာလာတယ်လို့တော့တိတ်မဟုတ်ဘူးဒါပေမဲ့လည်းဘယ်လိုပြောမလဲပို့ပြီးတော့ပေါ့နော်ကျွန်တော်တို့ဒါအေးပို့ပြီးတော့မကွာရင်တော့ပို့ကောင်းတယ်ပေါ့နော်ရန်ကြီးကွာလာတာတော့မဟုတ်ဘူး 2K ဆိုရဲအနီတာတစ်ခုမှာသူရဲ့ဒီ player ပုံစံနဲ့အဲဟိုသူတို့ရွေးချယ်ထားတဲ့ hero နဲ့ပြန်ချလို့ရတယ်ဆိုရဲပုံစံမျိုးမှာတော့ရှိတယ်ဒိုးပေမဲ့မကွာရင်တော့ပို့ကောင်းတယ်ပေါ့နော်
ကျောင်းကြီးကကူလာနှကောင်တော့ပြန်ပြီးတော့ထိန်းထားပေးသေးတယ်ဒါပေမဲ့နောက်မှာတကောင်မှမရှိဘူးဆိုကြတယ်ဆက်တော့မလုတော့ဘူးညာအောင်မီပေါ့တော့ပြန်ပြီးတော့ချိန်းပြီးသွားပြီအဲ့မှာလေးတာ S တက်ပြန်ပြီးရောက်လာပြီးတဲ့နောက်မှာ I side oh forward S shader လေးတာလေးတို့အကောင်းဆုံးနောက်မီပြန်ထိန်းပြရင်းနဲ့ပဲဆိုတော့ Yuki ရောက်တော့ပြန်ယူသွားခဲ့ပြီဗျအောက်မှာ4 vs 3ဖြစ်နေရယ်ဆိုပြီးမှလည်းပက်ကူတို့ S တက်ကိုတော့သူကြော်နိုင်ခဲ့ခြင်းတော့မရှိဘူးကြော်လို့လည်းမရဘူးဗျတိတာဟုတ်တော့ S တက်ရဲ့အေးဟီးတာနေပြီးတော့ပက်ကူတို့ pump jack ကဟိုကိုအတွက်တော့ပတ်ဖြစ်နေရပြတိလားအဲ့ဂျာရဲမှာကာကူရာရဲ့ရင်းရံနေပါပြီထပ်ဝင်လာမယ်ဆိုရင်ဘလူးမောက်မလွေอ่ะနော်အကူမနစ်ကူမနစ်ဟီယိုကီ14កောင်15កောင်โอเคပါဒီပွဲတော့မိုက်နေပြန်နော်နှစ်ပတ်နှစ်သိန်းလုံးဟဲတာပဲချတာပဲတကယ်တီးရရပဲနော်ဒီဘက်ကတန့်3ကောင်လည်းတကယ်ကြီးတယ်။ဒီဘက်ကလည်းတကယ်ဟဲတယ်။မနက်ကကနေရပေါ့နော်ကျွန်တော်နိုင်ထားတယ်အတင်းဆိုတော့ကြာပြီ။ပို့ပြီးတော့ multiple ရှိရပေါ့။ပို့ဟဲတယ်ဗျနော်။ AOD ကတော့ quality view ပြီးသွားတာ on one နဲ့အတူပဲနောက်ထပ် ban ဝင်စုရနေတယ်ဒီမှာ import ချသွားရပြီဗျ။ import ချရတဲ့ဒီမှာချက်ချင်းပဲပြန်ပြီး hire ပေးရဆိုမဲ့တောက်ပါမလား။ ice tier ကျုံတော့ကျုံသွားပြီ။ဒါပေမဲ့လည်းပဲတူတင်ပက်ကတ်ကြီးကပြန်ရှိနေတော့ကြာပြီ AC ပဲနောက်ဝင်တော့ပြန်ဆုတ်သွားရရပြီနော်ပကွေတို့ဖမ်းချက်ကြီးနဲ့ဒီကောင်ကြာတကယ်ဝင်ထိုးပါလားတကယ်ဝင်ထိုးတာဗျတကယ်ဝင်ထိုးတာတကယ်ဝင်ထိုးတာအဲ့မှာ ash shatter ဘဲမို့ဒီတဲ့ကောင်တာကြီးဂျိုင်းမှာစိုင်းနေနေရတော့ဒီကောင်ကြာရတော့သူစင်တော့မပြေသွားခဲ့ဘူးဗျာနော်လှုပ်တော့လှုပ်ချင်ခဲ့တယ်ဒါပေမဲ့လှုပ်ခွင်တော့ရခဲ့တယ်ဒါပေမဲ့မအောင်မြင်သွားခဲ့ကြာနော်ဖမ်းချက်နဲ့သူကလုံးဝကိုးလုံးမြန်နေဆိုပြီးရှယ်ထိုးကျင်တာဒါပေမဲ့အစင်မပြေခဲ့ဘူးဗျာနော်ပြန်တော့ပေးလိုက်ရပါတယ်ကျေဆန်ငါကောင်ဆန်ငါကောင်အိုးယူပီဂျီဒီဆလီနာတို့ပြန်ရအောင်တော့တမသွားပြန်ပြီညမှာတော့အဲ့ဘေးပြီးတော့ပြန်ပေးလိုက်ရပြန်ဒီဘက်မှာကျွန်တော်ချမ်းငယ်ရဲ့ရှာဝါလေးတွေနည်းလေးထွက်ဖို့အတွက်လိုအပ်နေသေးတယ်ချမ်းငယ်ရဲ့ short wave ရှာဝါတာပြီးသွားခဲ့မယ်ဆိုရင်တော့တင်းအိုက်စတိုဘက်ကတော့ပို strong ပြီဗျဒါပေမဲ့ဟိုဘက်ကလေးတာလေးဂိမ်းဦးလည်းမိထားလို့မရဘူးပြီးတော့ Ruby TD ရဲ့ Cushion 744 ਨੇ တော်တော်လေးလှုပ်လှုပ်ပြနေရပါဘူးဒီပါဝင်တော့ပိုင်းပါတစ်ချက်ပဲအဲ့ဒါမှ Naomi ပါတစ်ထိန်းသားပြီးရဲ့ဆိုတော့ Ruby TD ဒီတစ်ခါတော့ပြန်တည်သွားအဲ့ဒါမှဒီဖက်မှာကြံနေခဲ့တာပကွေတို့လေးတာပဲပကွေတို့လေးတာတော့လော့တော့ပြန်ပြီးယူသွားခဲ့ပြီအဲ့တော့ဒီဘက်မှာ damage output က3000လောက်ဖြစ်နေရပြတည်လားပွေတို့လည်းပါတယ်လေးလာလည်းပါတယ် Cushion လည်းပါအဲ့ damage output 3000ကိုဒီဘက်ကစေးပါတစ်ကောင်နဲ့ပြန်ပြီးထိန်းနေရအမှန်တိုင်းပြောရရင်မလွယ်လောက်ဗျဘဲမုံကလည်းသူ damage MN9 ပြောပို့ထွက်တင်တယ်ပို့ button မှာပို့မာတင်တယ်သူရဲ့တွေးတက်ချက်တွေပို့ကောင်းတင်တယ်ဗောနော်ပြီးတော့နောက်ထပ်ဒီ channel ရှာဝါတွေအဲ့ဒါကြီးပို့ပြီးတော့ shock wave တွေပို့ပြီး damage များလာဖို့တက်တခုလည်းအဲ့နေပြီးပြောရင်းဆိုရင်လည်းချုပ်ငဲမှာစောင့်နေပြီးစောင့်နေရဲ့နေသားတခုမှာတော့ပိုင်းမို့တော့ကတော့နည်းနည်းလေးမှားသွားခဲ့ဗျအဓိကတော့ကာကူလာဝင်ပိုင်းမလို့ပဲဒါပေမဲ့ပိုင်းဝင်တော့မရခဲ့အဲ့နောက်မှာပကွေတို့ပြေးလိုက်လာပြီဟင်းလိုက်လာပြီလိုက်လာပြီတော့လည်းရလာပြီဆိုတော့ကြာလीโอเค cushion လေးလာမစ်ကနေတက်လာပြီဒီဘက်မှာထပ်ပြီးတော့ red buff ကိုပါထနှောက်နေပြီဗျာနော်အဲ့တော့နှောက်နေရဆိုပြီးမဲ့လဲ red buff ကတော့ကျွန်တော်ရတော့မရခဲ့ဘူးအဲ့တော့မလောကတော့အပေါ်ကနေတက်လာတာ tin ice store အနေနဲ့တော့နောက်ထပ်ကျွန်တော်ဒိန်းကြီးပါထပ်ပြီးနေရပြီဗျာနော်အဲ့အောက်မှာဆိုရင် second tower ထပ်ပြီးရမယ်မင်းမှာဆိုရင် second tower ထပ်ပြီးတော့ကျွန်တော်ပြီးရအောင်ပဲဗျာလီလာတော့ဒီအချိန်မှာသူက range အပြင်ဘက်ကနေ tower easy ချိုးလို့ကြာရကြာရလေ AC ပဲဗျာအဲ့တော့ oh what in a tap your ash shader attack ကတော့ပြန်ပြီးတော့ပြတ်သွားခဲ့ရပြီဖြစ်ပါတယ်မိမိကောင်တက်ပြတ်စီပါလေးပိုင်းပိုင်းရဲ့ကောင်တော့စီပါပိုင်းခံရဲ့ကောင်အမှန်တမ်းပြောရင်တီးမှာပဲပေါ့နော်ကာကူရာတို့ဘာတို့ကတော့နည်းနည်းလေးဟွာဖြစ်တယ်ပေါ့ချိန်ကရှာဝါနေရတော့အောင်းလုံးမဲ့ဒီလော့တော့ defend ထားပြီးရရဲ့ဗျရှာဝါ damage ကလည်းများလို့မပြောရင်ဆိုရင် Naomiဘက်ကကာကူလာလေးကိုထိန်းထားပေးတယ်အဲ့တော့မှ short quick လေးတွေနဲ့အတူပဲရမှာလားဆိုတော့ရတော့မရသွားခဲ့ဗျာကာကူလာတော်တော်ကန်ကောင်းနေတယ် flame show ပါထပ်ပြီးတော့ပဲကျွန်တော်တို့ကန်ကောင်းသွားရည်ရဲ့ flame show ပါမမှန်သွားခဲ့ဒီတောင်းနေကြားမှာအဲ့ကူရှင်နေနဲ့ထပ်ပြီးတော့ ban win importer လေးကိုပါထပ်ပြီးတော့ဖြုတ်လိုက်ပြီအဲ့တော့ဒီဘက်က Naomi ရဲ့ shutter တွေပါတောက်ချောက်တောက်ချောက်ကောင်းခဲ့တယ်သူ့ပဲသူတို့မှလိုအပ်ချက်ရှိနေတာပါလဲဆိုတော့စပယ်ကွန်ဘိုမိဖို့အတွက်လိုအပ်နေရလို့ကျွန်တော်ထင်တယ်ဗျတင်းအိုက်စတိုးအနေနဲ့ပေါ့နော်
Ruby DD เออ now so maybe ตับพูดจะจู้ซ้าเนี่ยสุเมตุมา Imbotero ปลุกตัวแกอ่ะไอ้เนาะมา Naomi ทับพี่แล้วเทรนน่าไปเนี่ยเว้ยแกทีแรกก็กูชิ่ง Ruby DD นี่เนี่ยเปลี่ยนเนาะปี้ได้อ่ะเมกะ3เล่มจွတ်ตัวอีเปียเนาะ Ruby DD โหดีหน้ามาตัดเนี่ยสุเมอนิจาทุกคู่มาตะแฟเราจั่นนี่แหละ4กองก็တော့จั่นชื่อนี่แหละเมกะ4อยู่อยู่ด้วยไปแทบ4ดาวว่าแทเทนาไปซีบปายเนี่ยเว้ย SSD ตะกอกฮีราတော့မတောက်တော့ဗျာသူတို့မှာ3กองจั่นนี่แหละဒါပေမဲ့တစ်ဖက်မှာ5กองจั่นเนี่ยထပ်ပတ်တယ်ဆိုင်မှာလာတော့မချမ်းငယ်ရှာဝါးကြီးဂျားရီမှာပြန်ပြုတ်ပြတ်သွားခဲ့ရတော့ပကွေတို့ပြန်ပြတ်သွားခဲ့ရရင်လည်း4กองချောသွားခဲ့ရပြီဖြစ်ပါတယ်နောက်ဆုံး SSD Aero တစ်ချောင်းဟုတ်ပြီ Shock Wave Story နဲ့တူပဲ Maybe ထပ်ပြီးတော့ကုတ်ထားပြီးတဲ့ဂျားရီမှာတော့ Dragon ကြီးကတော့เอ็มพอร์ตเอร์ปลุกตัวได้อ่ะพี่อ่ะเนี่ยถ้ามาတော့ทรัพเนี่ยดูเป็นนาวซงแฟชวายออเกไอย้ายไล่ไปเลยဖြစ်ပါတယ်ဒါပေမဲ့သူတို့ကမေဂာ3နေเนาะဆလင်ไนทรัพကလည်းဟိုးဘက်မှာโอเคမဆလင်ไนทรัพကတော့ထားလိုက်တော့ sorry ဒါနည်းပါပါလို့နော် Ruby GD ပြန်တော့ไล่လာသေးတယ်โอ้ maybe ပြန်တော့ปีได้อ่ะพี่อ่ะ Ruby GD ဘယ်မလွယ်ဘူးဒါလည်းဟိုဒီ damage နဲ့ miss support နဲ့ဆိုတော့ရှင်းလို့မရဘူးဗျအဲ့တော့မှ Naomi ပြန်တော့ထိန်းထားပြီး Ashe တက်ချက်နဲ့ပဲ fade ခဲ့နောက်မှ hey ဒီတစ်ခေါက်လို့ရလိုက်ပြီဒီကလည်း Ruby DD မှာ spell လည်းမရှိဘူးသွေးလည်းမရှိတော့ဘူးဆိုတော့ကြာအဲ့တော့မှ Naomi ထပ်ပြီးလိုက်တော့ပြစ်နေတယ်မင်းကသွေးတဝက်တော့ကိုင်းသွားအဲ့တော့မှ leader နောက်မှ AD ထပ်ပြီးပြန်ထားပြီးကြာမှ Naomi လုံးဝသွေးစည်းကပ်လေးနဲ့ပဲအိမ်ကိုပြန်သွားခဲ့ရတာဗျအဲ့တော့မှ leader ပြစ်ချက်တွေကြာမှ Pakui တို့ထိုးချက်နဲ့တူပဲနောက်တော့ low ပါထိရလိုက်ပြန်ပြီဒီဘက်က image ကန်ကောင်းသွားရေဗျအရင်ကန်ကောင်းလိုက်အဲပြီးတော့ဒီဘက်ကလေလာအိုင်နဲ့6ကွက်ကိုဒီမွန်ဟန်တာပါစကာဖျူရီပြီးတော့အတက်စပီးရ2ချောင်းရောနဲ့ဒီဖန်အိုင်နဲ့တော့မပေါ့နော်ယုံနေသူတင်းကိုသူလုံးဝယုံနေသူဟီးပေးနိုင်မယ်ဆိုတော့ယုံနေပေါ့နော်ဝင်းချန်နေပါရတော့မှတော့မထည့်တာဟုတ်ပြန်အော်တင်းအိုက်စတိုးနေနေတော့ပြန်တော့ယုံရတော့မယ်ခုနပွဲတုန်းက Ace ကလည်း Early Game တော့ LFU ပဲ Hiroki ရတာပဲဒါမဲ့လေနောက်ဆုံးတော့အဲ့လိုမျိုးဗတဲတပေါက်မှာပြင်ပြင်ပြီးတော့ရှုံရှုံသွားခဲ့အဲဒီတစ်ခေါက်တော့တော့ low อ่ะ second တော့ဆိုတော့တွေးရ HP ကပူများတယ်ဗျပူများရဲ့ဈာထဲမှာချမ်းငယ်ရှာဝါနေတော့အရင်ဆုံးတော့ကျွန်တော်တို့တွေးရှော့ပေးထားတဲ့ lot တွေးတဝက်တော့ဂျန်နေသေးတယ်ဥပမာ receiver leader receiver leader ဆိုရင်နောက်မှာတော့ကျွန်တော်တို့ server တော့ထိရလိုက်ပြီအဲ့တော့ဘဲမောလည်းတွေးနည်းနည်းလေးပဲဂျန်တော့တယ်အဲ့တော့ leader two jet တွေဈာထဲမှာထပ်ပြီး creep ရမရှိတော့ဘူးဗျခရစ်စတဲဆုံးကလည်းသူတဝက်လောက်ပဲရှိနေနေသားတူမှာဂူရှင်အသုံးသက်မှုတွေနဲ့တူပဲနောက်ဆုံးတက်ချွန်တက်ခဲတိုင်းနဲ့ပဲတို့တီးတော့မတီးသွားခဲ့ဘူးနဲ့ SSD ကလည်းနည်းနည်းလွတ်ချက်ရှိနေတဲ့အဲ့ဒီနောက်မှာတော့ Iron Leader ပြစ်ချက်တင်နေတူပဲ Game 1ကတော့ Team Me အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါလေအဲ့တော့ဒီဘက်မှာ Ruby DD ကလည်း bait လိုက်တယ်ပေါ့နော်သူအသေးခံလိုက်တယ်အသေးခံရင်းနဲ့နောက်မှာတော့ဒါနိုင်ပွဲလေးယူတော့ဒါ